ဒီမှာရှိတဲ့ညီကောင်မောင်နှမပြည်သူပြည်သားမြို့မိမြတ်ဖမြို့ဖမြို့မိမြို့ဖအားလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ရှာနေအိမ်မှာမြို့နိုင်ငံကနေပြီးတော့နှုတ်ခွန်းဆက်သလိုက်ပါတယ်မန္တလေးရန်ကုန်ဒီမြို့ကြီးတွေမှာရောတခြားဘက်တွေမှာရော ဖေဖော်ဝါရီလ25ရက်စစ်အာဏာသိမ်းပြီးတော့သုံးပတ်ကျော်ကျော်ကြာတဲ့အခါမှာဖပူကျုပ်အောင်ဆန်းနဲ့ချာရဲဘော်တုံးကျိအပါဝင်ဒီဖက်စစ်ဂျပန်ရဲ့အကူအညီနဲ့ ထူထောင်ခဲ့တဲ့ဗြိတိသျှလွတ်မြောက်ကလွတ်ဗြိတိသျှလက်အောက်ကလွတ်မြောက်ရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ထူထောင်ခဲ့တဲ့ဗမာတပ်မတော်ကြီးကဒီနေ့ဖက်စစ်ကင်ပေတိုင်းယုံမှရက်ဆက်ကြမ်းကြုတ်တဲ့လက်နက်ကိုင်အဖွဲ့အစည်းကြီးအဆင့်ကိုရောက်သွားတာ ਉਹ ကျွန်တော်တို့အတိုင်းပြည်လုံးကသိပါတယ်ကျွန်တော်မနေ့ကတည်းကငါးနာရီလောက်ကတည်းကနော်ဒီမှာအခုအင်္ဂလန်နိုင်ငံမှာနေ့လယ်2နာရီခွဲရှိတော့မှာဖြစ်ပါတယ်မနေ့ငါးနာရီလောက်ကတည်းကကျွန်တော်ဖတ်ပြီးတော့ကျွန်တော်ရှိဝင်လာတဲ့ဗီဒီယိုဖိုင်စေးနော်ဗီဒီယိုကလစ်စေးနော်ဓာတ်ပုံတွေအဲ့ဒါတွေအကုန်လုံးကျွန်တော်ထိုင်ကြည့်ပြီးတော့ ကျွန်တော်တွစ်တာပေါ်မှာအင်္ဂလိပ်လိုပြန်ပြီးတော့ကျွန်တော်တိုတိုတုတ်တုတ်လေးရေးပြီးတော့ကဘာပြောင်းကျွန်တော်ဖြတ်ပါတယ်အနည်းဆုံးပေါ့နော်မိုင်မောင်းထောင်ချီပြီးတော့နေတဲ့တခြားနိုင်ငံမှာတောင်မှလူမြင်ရတာပေါ့နော်ဒီဗီဒီယိုမြင်ရတာ Facebook ပေါ်မှာမြင်ရတာ Twitter ပေါ်မှာမြင်ရတဲ့ဓာတ်ပုံတွေဗီဒီယိုတွေကအလွန်မဲ့စိတ်မချမ်းမြေစရာကောင်းပြီးတော့ဒေါသလည်းအလွန်ထွက်မိပါတယ်အပါဝူတုံနေအောင်ကျွန်တော်ထွက်ပါတယ်ကိုပြည်သူပြည်သားချင်းကိုလက်နဲ့အားကိုပြီးတော့မိုက်ယူရဲပေါ့ဗျာလမ်းပေါ်မှာတယောက်နဲ့တယောက်နဲ့ ရန်ဖြစ်ကြတာလက်သီးထိုးကြတဲ့ဒုံနဲ့ရိုက်တယ်ဆိုတာဗင်နီယာမစုဖြစ်တဲ့လုပ်ငန်းတွေပါဒါပေမဲ့စနစ်တကျနဲ့ပေါ့နော်ငါးထောင်ဈားတွေကိုခေါ်လာတယ်ဆင်းရဲနွမ်းပါးတဲ့မိသားစုတွေကကိုမိသားစုကျွေးဖို့အတွက်စားကြမရှိတဲ့လူတွေကို ပတ်စံပေးခေါ်လာမယ်ခိုးဆိုးပြီးတော့ထောင်ကျတဲ့လူတွေကိုနှစ်ပေါင်းခွဲလောက်ကိုလှုပ်ပေးပြီးတော့တိုင်းပြည်တိုင်းသူပြည်သားတွေအမျိုးမျိုးပေါ့နော်ကြောက်လန့်အောင်ကြီးလန့်စာစားဖြစ်အောင်လုပ်ထားပါတယ်ပြည်သူရဲတွေထဲမှာကောင်းတဲ့လူတွေရှိပေမဲ့ရဲတပ်ဖွဲ့ကို ပြည်သူရဲ့အသက်အိုးအိမ်နော်ရက်ရွာလုံခြုံမှုအတွက်မလုတ်ခိုင်းတော့ပဲနဲ့ဒီအာဏာသိမ်းစစ်အုပ်စုရဲ့အကြမ်းဖက်မှုကိုမတရားဓာတ်ကိုင်းဒုတ်ကိုင်းတမြောင်ကိုင်းတရှိကိုင်း အသွင်အမျိုးမျိုးနဲ့အပြစ်မရှိတဲ့မိဘပြည်သူတွေကိုနှိပ်စက်နေရတာကျွန်တော်တို့မိုင်9000 6000 1000ကနေပြီးတော့ဗီဒီယိုတွေကျွန်တော်တို့ကြည့်ရပါတယ်ကျွန်တော်1988မှာကျွန်တော်ဗမာဒီရှစ်လေးလုံးကြီးအရေးတော်ဝင်ဖြစ်တဲ့အချိန်မှာကျွန်တော်ဗမာပြည်မှာမရှိတော့ပါဘူးအမေရိကန်နိုင်ငံ
California ပြည်နယ်မှာကျွန်တော်ကျောင်းစတက်ဖို့အတွက်ကြောက်သွားပြီးသားဖြစ်ပါတယ်ဇူလိုင်လအစောကလေးကကျွန်တော်မမပြည်ကနေပြီးတော့ကျွန်တော်တာမန်ပတ်စပို့နဲ့ကျွန်တော်ကျောင်းသားတယောက်အနေနဲ့ကျွန်တော်ထွက်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်အသက်24နှစ်ပဲရှိပါသေးတယ်နောက်တိုကျိုမြို့မှာ၈လေးလုံးဖြစ်တဲ့အချိန်မှာကျွန်တော်တိုကျိုမြို့မှာရှိပါတယ်အဲ့ဒီမှာတက္ကသိုလ်မစခင်ကိုယ်အတွက်အသုံးစရရဖို့ဆိုပြီးတော့ကျွန်တော်ခရီးသွားဗီဇာနဲ့ငွေချင်းနေနဲ့သွားနေပြီးတော့ကျုံရကြပန်းပေါ့နော်အလုပ်လုပ်ပြီးတော့ငွေစုနေတဲ့အချိန်မှာအဲ့တော့ NHK လို့ခေါ်တဲ့ဂျပန်ပြည်ကအေးသူတို့ရဲ့ TV station ပေါ့နော်အမျိုးသား TV station အကြီးကြီးကနေပြီးတော့ရှစ်လေးလုံးဖြစ်တဲ့ကျေးဇူးပါအရေးတော်ပုံအရေးတော်ပုံကြီးကိုဂျပန်ပြည်သူတွေသိအောင်ဆိုပြီးတော့ဂျပန်စကားပြောတဲ့ဂျပန်သတင်းတောက်တွေကဂျပန်လိုပြောပြီးတော့ပြပါလေကျွန်တော်တို့ကဂျပန်စကားမတောက်တစ်ခေါက်လောက်ပဲတက်ကြမို့ခေစေတွင်းကြနားမလည်ပြီမဲ့1988 August လထဲမှာပါเนาะကျွန်တော်တို့အဲ့ဒီတုန်းကလည်းဗီဒီယိုခွေတွေမြင်ရပါတယ်အဲ့ဒီတော့ cell phone လို့ဟုတ်လားဒီ mobile phone လို့ဟုတ်လားဒါတွေမရှိသေးတဲ့အချိန်ဆိုတော့အများကြီးဒီ video clip တွေတက်မလာပါဘူး NHK မှာဒီလိုမျိုး video ခွေတွေဂျပန်တန်ယုံကနေတဆင့်ပြီးရောက်ထားတာ73ခွေလောက်ရှိတယ်ဆိုတော့တစ်ခွေကိုသူတို့အတန်လွှင့်ရုံမြင်တန်ကြားဆက်ကနေပြီးတော့ဆက်ယုံကနေပြီးတော့လွှင့်ထုတ်တာကိုကြည့်ရပါတယ် American တန်ယုံရှိမှာအဲ့ဒီချိန်တော့ကုန်တယ်လမ်းပေါ့နော်ကျွန်တော်တို့ဒီမဟာပန္နူလပန်းချံနားမှာရှိတဲ့ဒီအမေရိကန်တန်ယုံအဲ့ဒီတန်ယုံရှိမှချိုရီရောင်းတဲ့ဆိုင်လေးတွေတို့ဟုတ်လားလမ်းပေါ်မှာခေါင်းရွက်ပြတ်ထိုးစားစရာရောင်းတဲ့ဈေးတဲ့လေးတွေလိုလည်းရှိပါတယ်အဲ့ဒီခွေထဲမှာမြင်ရတာလွန်ခဲ့တဲ့32နှစ်လောက်ကကျွန်တော်အခုထိကျွန်တော်မျက်စိထဲမှာမြင်ရတော့မှာပဲကလေးအငယ်လေးတွေအလေရန်ကျောင်းသားလေးတွေကျောင်းဝတ်စုံလေးတွေနဲ့เนาะလုံကြီးအစိမ့်အင်ကြီးဖြူလေးတွေနဲ့လမ်းထွက်ဆန္ဒပြအဲ့ဒီတော့ကလုံဒိန်းပေါ့เนาะလုံဒိန်းတွေကတနတ်နဲ့ဆန္ဒပြတဲ့လူတွေကိုပြစ်တတ်အဲ့မှာကြီးစံမှန်တာကိုကျွန်တော်တို့ဗီဒီယိုထဲမှာမြင်ရပါတယ် TV screen ကလာတာကြည့်ပြီးတော့ကျွန်တော်တို့အဲ့မှာ50-60ယောက်လောက်ရှိတဲ့ဂျပန်မှာနေတဲ့အလုပ်လုပ်တဲ့လူရောကျောင်းသားတွေရောပေါင်းပြီးတော့နေကြတာကျွန်တော်တို့သမင်းစားကန်ဒီလေးမှာကြည့်လိုက်တော့သမင်းကိုမစားနိုင်ဘူးဒါကျွန်တော်တို့မိုင်းထောင်ချီပြီးရှိတဲ့နေတဲ့နေရာတိုကျိုမြို့မှာဗမာကျောင်းသားတွေကြည့်ပြီးတော့မျက်ရည်တွေကျသမင်းမစားနိုင်ဘူး။ဟောရစ်ဆက်လိုက်တယ်ရုံးမာလိုက်တာကိုယ့်ရဲ့ရင်သွေးအရွယ်လေးတွေကိုယ့်ရဲ့ညီကိုမောင်နှမအရွယ်လေးတွေညီမအရွယ်လေးတွေကိုရရဆက်ဆက်ပြတ်တတ်တယ်လွန်ခဲ့တဲ့32နှစ်ကလောက်တာပါ32နှစ်ကြာပြီးတော့တက်ရဲ့2021မှာတမတော်စစ်ကောင်းဆောင်တွေကပို့ပြီးတော့ရုပ်မှလာတယ်ပို့ပြီးတော့ရက်ဆက်လာတယ်အဲ့ဒီတော့ကလုံဒိန်းတို့နော်တမဒီချင်းမြန်တမတွေကခေါ်လာတဲ့တက်တယ်ယူနီဖောင်းဝတ်ထားတာတော့မြင်လို့ရှိရင်ယူနီဖောင်းဝတ်ရင်မြင်ပြေးလို့ရတယ်အခုကဒီ9,000ပေးပြီးတော့လူတွေကိုဘယ်နေရာပေါ်လာမှမသိတဲ့လူသက်သမားတွေကိုလွှတ်ပေးလိုက်တယ်ဒါလောက်ရချင်း88တုံးကထောင်ထဲချပြီးတက်တယ်ဆိုတာစဉ်းရင်းရှိပါလေအခုချိန်မှာအဲ့ဒီလောက်တက်တဲ့အနေထားကိုရောက်မလာသေးဘူးကျွန်တော်ခုနကဒီ RFA က Radio Free Asia စဉ်းရင်းထွက်လာတယ်မြို့ကြီး၄မြို့မှာမန္တလေးမြိတ်နေပြည်တော်ရန်ကုန်မှာ February လ၈ရက်နေ့ကစပြီးတော့ဒီနေ့အထိ25ရက်နေ့အထိဒီလက်ဖြောင်းတက်သားတွေနဲ့ပြစ်တတ်တယ်
ကျမကိုတနက်တနက်နဲ့တဲ့တတ်တယ်ကားနဲ့တိုက်တတ်တယ်ခေါင်းကိုရိုက်တယ်နော်ရှေ့ရောက်ရှိပါပြီဆုံးသွားတာမန္တလေးမှာအများဆုံးဆုံးတာပါကျွန်တော်မျိုးပါအဲ့တော့ကျွန်တော်ပြောချင်တာကတလောက်ကိုလူမျိုးကိုတိုင်းပြည်ကိုပြည်သူပြည်သားတွေပေါ်မှာတလောက် ဖက်စစ်ခေတ်ကကင်ပေးတိုင်းလို့ဒုက္ခပေးရရဆက်ဆက်လို့လူတွေကိုကြီးလန့်စာသားဖြောင်းလို့နော်ယူနီဖောင်းဝတ်မထားဘူးဆိုတော့လူအုပ်ထဲကဘသူကကိုယ်ဓာတ်နဲ့ထိုးလိုက်မှလဲဒုံးနဲ့ရိုက်လိုက်မှလဲဆိုတာမသိတော့လူတွေကပို့တော်မှကြောက်ပါတယ်စစ်သားဆိုရင်အဝေးကလှမ်းမြင်လို့ပြေးနိုင်နေတယ်အခုကကိုပေးနာလူကကိုလိုပဲပစိုးပဲဝတ်ထားတယ်ထမိန်ပဲဝတ်ထားတယ် ဘာအဲ့ထဲမှာဘာလက်နဲ့သေးလာဆိုတော့ဘယ်သူမှမသိဘူးအဲ့တော့ပို့တော်မှကြောက်ပါတယ်အဲ့တော့လူတွေကိုတလောက်ကြောက်အောင်နော်နီးမျိုးစုံနဲ့ခြေမြန်တက်တွေကိုထုတ်ပြလက်ဖြောင်းတက်သားတွေကိုထုတ်ပြပြီးတော့ဒီဗီဒီယိုခွေတွေ Facebook Live ပေါ်မှာလုံချုံရေးဝန်တန်းဆိုတဲ့လူတွေကမောင်းမြန်တနတ်တွေကိုကိုင်း Pistol တနတ်တွေကိုကိုင်းကိုအချင်းချင်းပြည်သူပြည်သားချင်းကိုမျိုးကိုမောင်နှမကိုပြည်သူပြည်သားချင်းလို့သဘောမထားဘဲနဲ့မင်းတို့ကိုသတ်မယ်သူရဲကောင်းဖြစ်ချင်တဲ့ကောင်တွေအကုန်လာခဲ့ခေါင်းကိုတဲ့တဲ့ပြစ်ပြီးတော့သတ်မယ်နော်ဒါတွေကတပ်မတော်ကအရာရှိတွေဗိုလ်ချုပ်ကြီးတွေလုံခြုံရေးတပ်ဖွဲ့ဝင်တွေ ဒီပုံကိုယ်တွေကကျွန်တော်တို့ဗမာပြည်သူပြည်သားတွေကိုပြည်သူကိုဟလာကိုပြည်သားလို့သဘောမထားဘူးဆိုတာလုံးဝတတ်တည်ပြလိုက်တာဖြစ်ပါတယ်ဒါကျွန်တော်တို့အပြီးပြီးဆိုင်ရာဥပဒေစကားနဲ့ပြောမယ်ဆိုရင်ဒီအရှိအလေပိုင်းဒေသမှာ white supremacy so no dilo nazi lo po lu biu phwe le di anao naingan ni ma shi ba le thuro ma le da o kain pi lo kho me ka o maung pi lo tai tat me no tanan ne pite lu wa pite me boun ne khwe me lu wa khwe me so lo di lu re go anao naingan now the car a pv sign ya upare ma terrorist a champ pet tamari lo be ati cha let khan tha ba de a champ pet de so da ga tiao nae yan phit da myo ma hou ba u no sa ya ma shi lo toa lu da ma hou ba u da mya tai da ma hou ba u da ga pye ma shi de lu re go သူ့အိုမှာအန္တရာယ်မပေးတဲ့ငြိမ်းချမ်းစွာဆန္ဒပြတဲ့CDM ဘာလက်နဲ့မှကင်မထားတဲ့ចောင်းသားចောင်းသူစရေးစစ်ချီပြည်သူလူထုအားလုံးကိုလက်နဲ့မျိုးစုံယူနီဖောင်းအမျိုးစုံအယတ္တအရေးကြုံလုပ်ပြီးတော့ ရန်ကြောက်လာအောင်လို့လမ်းမော်ထွက်ပြီးတော့ဆန္ဒမပြရဲအောင်လို့နေကင်းကြောင်တောင်ကြီးထဲမှာဒီဆဲလ်ဖုန်းနေနဲ့ဗီဒီယိုဖန်နေတာတွေဓာတ်ပုံရိုက်နေတာတွေကိုနောက်ပြည့်ရသားနဲ့ပေါ်ပေါ်တင်တင်ကြီး အကျံဖက်သမားလို့လောက်တာဖြစ်ပါတယ်ဒါအပြီးပြီးဆိုင်ရာဥပဒေနဲ့လေဒါအကျံဖက်ဥပဒေအကျံဖက်သမားလောက်တဲ့လောက်ရလို့ဒါပြောလို့ရပါတယ်အဲ့တော့နံပါတ်၁ကျွန်တော်ပြောချင်တာကကျွန်တော်တို့နိုင်ငံမှာမျိုးချစ်တဲ့တပ်မတော်ခေါင်းဆောင်တွေကဥဆောင်တာမဟုတ်တော့ပါဘူးတပ်မတော်သားတွေထဲမှာအမျိုးချစ်တဲ့လူတွေအများကြီးရှိအောင်ပါမှာ
အရာရှိပဲဖြစ်ဖြစ်အရာခံပဲဖြစ်ဖြစ်တာမန်တက်သားပဲဖြစ်ဖြစ်သို့တော့ခိုင်းသမျှကိုလိုက်လှုပ်ပြီးတော့လူဆန်သလားလူမဆန်ဘူးလားအာဓမ္မလားဓမ္မလားအပြီးပြီးဆိုင်ရာဥပဒေနဲ့ညီသလားမညီဘူးလားအချမ်းဖက်သမားတွေဘဝကိုရောက်နေပြီလားဆိုတာကိုပြန်ပြီးတော့ကိုယ့်ကိုယ်ကိုပြန်မေးဖို့အချိန်ရောက်ပြီလို့ကျွန်တော်ထင်ပါတယ်ဒီတမတော်ထိတ်တန်းကောင်းဆောင်မင်းအွန်လိုင်းကစပြီးတော့ဒီဗိုလ်ချုပ်ကြီးတွေကဒီအလုပ်ကိုကမင်းလုပ်နေတာဖြစ်ပါတယ်ကြမ်းဖွဲ့နဲ့ပေါင်းပြီးတော့လုပ်နေတာဖြစ်ပါတယ်ကိုယ့်ပြည်သူပြည်သားအချင်းချင်းကိုအယ်ခိုင်ဒါလို့နော်ကျွန်တော်တို့ဘာသာရေးအစွန်းရောက်အကျန်းဖက်သမားအဖွဲ့လို့လုပ်နေတဲ့တမတော်ကြီးဖြစ်တော့ဒီတမတော်ကြီးကိုကျွန်တော်တို့အနေနဲ့မျိုးချစ်တမတော်ကျွန်တော်တို့ရဲ့လေးစားမှုကျွန်တော်တို့ရဲ့အားကိုးမှုခံလောက်တဲ့အနေထားမှာလုံးဝမရှိတော့ဘဲနဲ့ဖက်ရှစ်ကင်ပေတိုင်းအဆင့်ကိုရောက်နေပြီဆိုတာပထမအဦးဆုံးကျွန်တော်တို့အားလုံးကျွန်တော်တို့သိထားဖို့လိုပါတယ်။အဲ့တော့ကျွန်တော်မနေ့တုန်းကစပြီးတော့ပြောခဲ့တဲ့ကျွန်တော်တို့ရဲ့တမတော်ဖခင်ကြီးနိုင်ငံတော်လွတ်လပ်ရေးမှာထိတ်တန်းကအသက်အသေးခံပြီးလုပ်သွားတဲ့ဖခင်ကြီးဗိုလ်ချုပ်အောင်ဆန်း1944ဒီဇင်ဘာလ29ရက်နေ့ညနေ3နာရီခွဲမှာစစ်ဝင်ကြီးအနေနဲ့စစ်ဝင်ကြီးအနေနဲ့အမိန်ထုတ်ပါတယ်ပြည်သူကိုထုတ်ပြန်ပြီးတော့ရှင်းပြပါတယ်သူအเนาะအဲ့တော့အဲ့ဒါလေးကိုကျွန်တော်အရင်ဖတ်ပြစီအဲ့ဒါကိုဖတ်လိုက်လို့ရှိရင်ဒီနေ့စစ်အာဏာရှင်စနစ်ကိုအသက်ပြန်သွင်းဖို့လုပ်တဲ့မင်းအွန်လိုင်းနဲ့စစ်ကောင်စီပြီးဟုတ်လားစစ်အာဏာရှင်အုပ်ချုပ်ရေးအဖွဲ့ပြီးကျွန်တော်တို့နိုင်ငံရဲ့ဂုံတေရှိလေလူလေစာရှင်ယိုတေရမယ်နိုင်ငံတော်ကာကွယ်ရေးတပ်မတော်ကြီးလားနာဇီတွေလိုဖက်ဆစ်တွေလိုအယ်ခိုင်ဒါလိုအချမ်းဖက်တဲ့လက်နက်ကင်ဂိုင်းကြီးလားဆိုတာကိုသိအောင်လို့ကျွန်တော်ဖတ်ပြခြင်းပါလေပြီးလို့ရှိရင်ကျွန်တော်ဒီလိုမျိုးပေါ့ကိုယ်တိုင်းပြည်ကိုဒီလောက်ထိအကျန်းဖက်သမားတွေဖက်ရှစ်ကင်ပေတိုင်းလို့လောက်တာကိုဘလို့ပြန်လဲတုံ့ပြန်မယ်ဆိုတာကျွန်တော်ဉာဏ်စွမ်းရှိသလောက်ကဘာလွှမ်းမှာကျွန်တော်သိထားသလောက်အကျန်းဖက်သမားတွေကိုဘလို့တုံ့ပြန်နေဆိုတဲ့အကျန်းအချို့ကိုကျွန်တော်သိသလောက်ကျွန်တော် share လုပ်ပါမယ်ဒီမှာဗိုလ်ချုပ်အောင်ဆန်းပြောထားသိပါတယ်နော်ယခုအခါဗမာတပ်မတော်နှင့်ပတ်သက်၍ဒါဗိုလ်ချုပ်အောင်ဆန်းပြောတာကိုကျွန်တော်ဖတ်ပြတာဖြစ်ပါတယ်နော်ခဏလေးသတိခံပြီးနားထောင်ကြည့်ပါကျွန်တော်အရှိန်ကြီးမဖတ်ပါဘူးယခုအခါဗမာတပ်မတော်နှင့်ပတ်သက်၍သတင်းအမျိုးမျိုးနိုင်ငံနှင့်အဝန်းတွင်ဖြစ်ပွားနေသည်ဟုကျွန်တော်တို့သိရပေသည်စစ်ဖြစ်နေသောအချိန်အခါအတွင်းတွင်သော၎င်းနိုင်ငံမငြိမ်မသိပ်ဖြစ်နေစဉ်အခါသော၎င်းအချင်းချင်းဖြစ်ပွားကြသောအူဤအတွင်းရေးကိုရှုပ်ထွေးပွေလိန်စေရန်ကောလာဟာလသတင်းအမျိုးမျိုးဖြန့်ချီခြင်းသည်လုံနေကြပရိယေပင်ဖြစ်ပါれ။ကျွန်တော်ဖြတ်ပြောပြရစီဒီထဲမှာတံမွေဘက်မှာတက်နဲ့နော်လုံတိန်အဝစ်ဝစ်ပြီးတော့စစ်သားတွေဝင်လာတယ်ရဲရဲဆက်ဆက်လုပ်တယ်နော်ဒီတံမွေရန်ကုန်မှာပါနော်ပြီးခဲ့တဲ့လွန်ခဲ့တဲ့နိုင်ဘယ်လောက်ရှိမလဲ3နိုင်4နိုင်လောက်ကပဲဖြစ်မှာလိမ့်မယ်နော်ပြီးတဲ့အခါကျတော့ဒီ Facebook တွေပေါ်မှာတက်လာပါတယ်မွတ်စလင်တွေကဓာတ်တွေကင်ပြီးတော့ထွက်လာပြီဆိုပြီးတော့ဟလာအဲ့တော့ဒီအချိန်မှာအရေးကြီးဆုံးက CDM လောက်တဲ့ပြည်သူတွေပဲဖြစ်ဖြစ်နော်တခြား CDM နဲ့မှဝင်မပါသေးတဲ့ပြည်သူတွေပဲဖြစ်ဖြစ်ဘာသာရေးအရာလူမျိုးရေးအရာ
Tui kwera, mind taita, tione, tapo, piapo, tui tope, cigario, myon jabu. General, Mitaya canyamare. General, sap, you know, di, a pa bojon, sampio get it, tu yet, siwenji, dandy o chinas and ali o genos. โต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 เนี่ยจนปี้อ๋องဖြတ်ဖြတ်ပြစီငါတို့တက်မတော်သည်ပြီးသူများမှဖြစ်ပေါ်လာ၍ပြီးသူများဤလွတ်လပ်ရေးနှင့်ပြီးသူများဤအကျိုးကိုစောင်းရှောက်ကာကွယ်ရန်ဖြစ်သည်ဟုတ်ကြောင့်ငါတို့တက်မတော်သည်ပြီးသူတက်မတော်ဖြစ်သည်ကျွန်တော်ဖြတ်ပြောပြစီဘုเจ้าအောင်စံပြောထားတဲ့ပြီးသူတက်မတော်ဆိုတာနဲ့လက်ရှိ တမရုံနဲ့ဘလို့ကွာလဲဆိုတာစဉ်းစားကြည့်ကြပါဆက်ဖတ်ပါမယ်ပြီးသူများနဲ့ကွဲပြားနေ၍ပြီးသူများ၏အကျိုးကိုရည်ရွယ်ရင်းမရှိသောတတ်မျိုးမဟုတ်အဖဘုကိုဘုเจ้าအောင်စံပြောသွားတာနဲ့မဲအောင်လိုင်းလုံနေတဲ့တတ်ကြီးနဲ့ဗဒါတန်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 ဖြစ်နေပါတယ်ဒါကျွန်တော်ပြောတာပါကျွန်တော်ဆက်ဖတ်ပါရစေ ပြီးသူတက်မတော်သည်ပြီးသူတက်မတော်သည်ပြီးသူများတွင်အခြေခံထား၍ပြီးသူများနှင့်အဆက်ဖြတ်ကွဲပြားခြားနာခြင်းမရှိအမြဲဆက်ဆက်နေ၍ပြီးသူတို့နှင့်တသားတည်းရှိသည်ပြီးသူတက်မတော်သည်ပြီးသူတို့၏လက်ယုံလက်သည်ပြီးသူတို့၏ဓာသွာဖြစ်စေရမည်ထိုလက်ယုံလက်သည် ဓာသွာသည်ပြီးသူတို့၏အကျိုးကိုကာကွယ်ရန်ဖြစ်သည်စဉ်းစားကြည့်ပါတမ်မတော်ဓာရီနဲ့လုံတိန်အဖွဲ့တွေနဲ့တမ်မတော်ဝစ်ဆုံမဝစ်ဖဲအရတားလို့ဝစ်ပြီးတော့တနတ်တကားကားနဲ့ဓာတဝင့်ဝင့်9000ဓာရီနဲ့ပေါင်းပြီးတော့ပြီးသူကိုနှိပ်စက်နေတာ ပြီးသူရဲ့တက်မတော်မဟုတ်ပါဘူးဒါဘုเจ้าအောင်ဆိုင်ရဲ့1940လေးဒီဇင်ဘာလကတိုင်းပြည်ကိုကျင်ညာတဲ့ပြီးသူတက်မတော်သည်ဘလို့တက်မတော်မျိုးဆိုတာနဲ့လက်ရှိမဲအောင်လိုင်းရဲ့စစ်တပ်ကြီးသည်ဘလောက်ကွာတယ်ဆိုတော့ကျွန်တော်ပြချင်လို့ပါကျွန်တော်ဆက်ဖတ်ပြစီဟုတ်ကြောင့်ပြီးသူတက်မတော်သားများဖြစ်ကြသောရဲဘော်တို့ပြီးသူတက်သားပြီးပြီးအောက်ပါအချက်များကို ကျင့်ကြံရမယ်ကျင့်ကြံရမယ်အဲ့မှာပထမ၃ချက်ကနံပါတ်၁ပြီးသူပြည်သားအပေါင်းတို့အားအရာရှိအရာမက်လူကြီးလူငယ်ယောက်ျားမိန်းမလူမျိုးဘာသာမရွေးဆက်ဆံတတ်ပါစေဖော်ရွှေကြပါယဉ်ကျေးကြပါကိုယ်အမှားမရှိပါစေနဲ့တရားမျှတကြပါ ကျင်နာကြပါလေးစားကြပါဒါဘုเจ้าအောင်ဆံပထမဦးဆုံးမှာခဲ့တဲ့ဘလို့တက်မတော်သားမျိုးဖြစ်ရမယ်ဘလို့တက်မတော်မျိုးဖြစ်ရမယ်ဘလို့ကျင့်ကြံရမယ်ပြည်သူနဲ့ဆက်ဆံရမယ်ကဏ္ဍကိုတည်တည်ချာချာနံပါတ်၁ခေါင်းဟိုပါပေါ့ကျင့်စဉ်တက်ဆိုပြီးတော့ရေးသွားတာဖြစ်ပါတယ်လက်ရှိဖြစ်နေတဲ့မိဘပြည်သူတို့အလွန်ယွန်ကျောက်ဖြစ်နေတဲ့ စစ်သားတွေစစ်ဘုတ်တွေစစ်ဘုတ်ချုပ်ကြီးတွေနဲ့ဘလို့ကွာတယ်ဆိုတာရှင်းကြည့်ပါဦးကျွန်တော်ဆက်ဖတ်ပြစေနံပါတ်၁ကိုယ်နဲ့မဆိုင်တဲ့အခြားသူဤအလုပ်ကိုအနှောက်အယှက်မပြုပါနှင်းသို့တော့ကိုယ်ဝတရားအချိန်ပတွင်မိသူကိုမဆိုကူညီနိုင်သမျှကူညီပါကူညီရာတွင်လဲတရားလမ်းကြပါစေ ရှင်းကြည့်ပါဗျာလက်ရှိဖြစ်နေတဲ့တပ်မလို့နေနံပါတ်၃ဒါဘိုးချိုးပြောတာပေါ့နော်ဗမာမဟုတ်တော့နိုင်ငံအတွင်းရှိလူမျိုးစုများကိုငါတို့တက်တွင်းတော်လဲကောင်းပြင်ပတော်လဲကောင်းဆွေမျိုးရင်းချာခဲ့သူသဘောထားပါဒီမွတ်စလင်တွေကိုကျွန်တော်တို့ဗမာတွေမဟုတ်ဘူးဆိုပြောတဲ့လူတွေဘိုးချိုးအောင်ဆန်းနော် လူမျိုးမရွေးဘာသာမရွေးကိုယ့်ရဲ့ဆွေမျိုးရင်းချလို့သဘောထားပါဆိုပြီးတော့
စစ်တမ်းတမရော်သားတွေရဲ့ကျင့်ကြံမှုအတွက်ခေါင်းစဉ်နှစ်ကနေဩဝါဒပေးသွားပါတယ်။ဒါကိုကျွန်တော်ဆက်ဖတ်ပြစီ။၎င်းတို့အလေအထဘာသာအတိုင်းကိုယ်ွယ်ခြင်းပြောဆိုခြင်းဝတ်စားနေထိုင်ခြင်းအစရှိသည့်တို့ကိုမကဲ့ရဲပါနဲ့မပြောင်းပါနဲ့မနှောက်ယှက်ပါနဲ့။ ၎င်းတို့မခံကျင်သည့်အပျော်ဆိုအတုံးလုံးမျိုးကိုရှောင်ကျင်ပါ။၎င်းတို့ကိုကူညီနိုင်ရင်ကူညီပါ။ဒါကဩဒါဘာသာမဟုတ်တဲ့เนาะကျွန်တော်တို့နိုင်ငံမှာရှိတဲ့အတူတူနေကြတဲ့ပြည်သူတွေကိုယဉ်ကျေးမှုအရဘာသာရေးအရလူမှုဆက်ဆံရေးအရလေးစားဖို့မလောင်ဖို့မနှောက်ယှက်ဖို့ မသျော်ဖို့မှာသွားတဲ့အမှားစကားဖြစ်ပါတယ်။နံပါတ်၃နံပါတ်၃နဲ့မှာပါထည့်လာစောကာကြီးအယက်မူမယံကားရအယက်မူပြီးတော့မူရေစေဝါသုံးပြီးတော့လူတို့ကိုနှိပ်စက်တဲ့တမရော်သားလုံခြုံရေးတပ်ဖွဲ့ဘယ်လောက်ရှိတယ်ဆိုတာပြည်သူအားလုံးသိဆုံးပါပဲ။နံပါတ်ခါခွေးမိမမျိုးကိုကျူးလွန်စော်ကားခြင်းမပြုရ ကချင်မာဆီယာမာလေးတွေကိုမရင်းကျင်တယ်ရွာသူရွာသားရွာသူတွေကိုရှမ်းပြည်မှာမရင်းကျင်တယ်ကရင်ပြည်နယ်မှာလဲယာနဲ့ချီပြီးတော့မရင်းကျင်တယ်ဒီရိုဟင်ဂျာအမျိုးသမီးလေးတွေကိုထောင်ကနားနဲ့ချီပြီးတော့မရင်းကျင်ပါတယ်เนาะကျွန်တော်ကိုယ်တိုင်ဘင်္ဂလားဒေ့ရှ်မှာရှိတဲ့ဒုက္ခသည်စခန်းတွေကိုကျွန်တော်သွားပြီးသားပါမရင်းကျင်တဲ့လူမရင်းကျင်ခံပြီးတော့အသက်မခံလို့အသက်ရှင်လာတဲ့ ရိုဟင်ဂျာအမျိုးသမီးအမျိုးလက်အမျိုးဟလာဒီလူကြီးတွေအမျိုးသမီးတွေနဲ့စကားပြောပါတယ်ကျွန်တော်ရင်မှာသူတို့ငိုကြီးချက်မှာသူတို့ရင်မှတ်ကိုသူတို့ထုပြီးတော့ဘလောက်ထိရဲရဲဆက်ဆက်သူတို့ကိုလှုပ်လိုက်တယ်အမေသူတို့အမေကိုဘယ်လိုလှုပ်လိုက်တယ်အမအကိုဘယ်လိုလှုပ်တယ်မိတ်ဆွေရွာသူရွာတခြားရွာသူတွေကိုဘယ်လိုလှုပ်တယ်ဆိုတော့ကျွန်တော်နားနဲ့ကိုယ်တိုင်ကျွန်တော်ကြားခဲ့ရတာပါเนาะဖောင်နေ
ဒီတဲ့မှာ 86လဲဟိုကခုနှစ်ဆက်ခွန်လို့ပါတော့အဲ့ဒီဘက်မှာပါဝင်တယ်နော်နောက်လူရဲ့မခိုးဝဲရတဲ့နောက်ဂါဂျီတဲကိုတော့အင်ရများတွင်အခွန်တောင်းပြီးမှဝင်ရမည်နေထိုင်စဉ်အခါညဉ့်ညံ့ညံ့မနေထိုင်ပဲတန်တန်ရှင်ရှင်နေထိုင်ရမည်အိမ်မထွက်ခွာသွားသောအခါ၌လေ ပြည့်အစီများရှိပါကမိမိကြောင့်ဖြစ်ကအစာထိုးပေးခြင်းရောကြေးပေးခြင်းပြုလုပ်ရမည်ဒါတမတော်သားတွေကိုမှားလိုက်တာပါเนาะအိမ်ထဲကိုခွင်တောင်းပြီးမှဝင်ပါတဲ့ဒီနေ့ညဘက်မှာပဲဖြစ်ဖြစ်နေဘက်မှာပဲဖြစ်ဖြစ်ရဲရောလုံတိန်ရောတမတော်ရောအရက်ဝတ်လုံချုံရေးတက်ဖွဲ့တွေရော ဟိုတလောလုံးကအနုပညာရှင်ရုပ်ရှင်သရုပ်ဆောင်ကိုလူမင်းအိမ်ကိုဘလို့ဝင်သွားတယ်လဲသူမိမဘလောက်ငိုပြီးတော့ပြောပြလဲအိမ်တကောက်ကိုရိုက်ချိုးဝင်လာပြီးတော့လူကိုခွဲလေးဝက်လေးဖမ်းတယ်လို့ဖမ်းပြီးတော့ခေါ်သွားပါတယ်တဲ့နော်ဒါဘိုးကျောင်းဆံပြောတဲ့တတ်မတော်ကဒီလိုအလုပ်တွေကိုမလုပ်ပါဘူးငါတန်ရာတန်ဖို့မပေးပဲမဝဲပါနဲ့ ဝဲရာတောင်မှတန်ရာတန်ဖို့ပေးတယ်လူရာမျိုးเนาะခိုးရာမျိုးတတ်မတော်ကမလောက်အောင်လို့ဘိုးကျောင်းဆံမှာပါပါတယ်ဒါလက်ရှိဖြစ်နေတဲ့တတ်မတော်တွေနဲ့ဘိုးကျောင်းမှာခဲ့တဲ့တတ်မတော်ဘလောက်ကွာလဲဆိုတော့ရှင်းကြည့်ပါစာလုံးချင်းကားထားသောအရာများကိုဆက်ဆက်ပြန်ပေးပါရင်မမေ့ပါနဲ့တိုင်းရင်းသားနေရီမှာကရင်ပြည်နယ်မှာကချင်ပြည်နယ်မှာ ရှမ်းပြည်နယ်မှာတက်တက်ဝင်လာလို့ရှိရင်ဆက်ရောဝက်ရောနွားရောကြက်ရောတတ်ချင်တာဝင်တတ်ပြီးတော့ယူချင်တာယူပါတယ်เนาะဒီအမျိုးသမီးတွေကို black card ရလောက်တာတွေမဟုတ်ဘူးတရိတ်ဆန်ကိုတောင်မှချမ်းသာမပေးတဲ့အလွန်ဆိုးတဲ့ကင်းပေးတိုင်လို့ဖက်စစ်တတ်ကြီးပါ
Saling a tat mai me ya be pisi a tin ma tain ba ne a tat a mai a ya tain se ga mu ma phwe me ya ma yin ma che ma pyu lou ba ne tu ma khan nai aw ma lou ba ne no da da sit kala ma 1944 so ro bama dia sit tlin phit ni de a chein ma tat ka hla di bama tat ma do ari chein naw a do bama lwet lai yi tat ma do bia ga tain na le ba ri chi ba de ain go win pi lo hla ain yi tlon lo go win tain lai da ro sai ma chi de san ni go yu da ro da so sit twin mo lo lout da au taw ma no di lo attack a ya chi de ga a main ya pe de a kha ma taw ma yin yin chee chee ne no sit bama bi sit pwe a nei tha ya lo a lo yu da go taw ma yin yin chee chee ne lout ba lo pyo wa ba no zagwe lu myo chin chin daw le kaung ko kwe daw ba da yi ne pat tet yue le kaung pwe kwe di a lout Maung di se me a lout ko ma lout ba ne de di akhu ma ba ta a myo ba da so pi lo tat ka o la de bo jo aw san pyo daw da le u chan taw tat pi lo pyo pya si da tu ye sit tat ma daw da ri lai na ya me chin wit the ma kaung za ma ba ba de lu myo a chin chin daw le kaung ko kwe daw ba da yi ne pat tet yue le kaung Thwe kwe di a lout. Maung di se mi a lout ko. Ma lout ba ne de. Khmer ro. A long ti ja de time. Tamaro ga. Bo chauk de ya. Phong ni de ye tin ga. A nau ma. Ne pi ro. Bodha ba da yaung yaung. Tadana pyu yaung yaung. Phaya ra ga yaung yaung. Lout pi ro. Lu re o. Ba da ye. A tong pyu pi ro. Tain pi o. Khwe tha la. ခင်ဗျားတို့သိမှာပါအဲ့တော့ဒီအချိန်မှာကျွန်တော်တို့တွေကအမြင်မှန်ရဖို့လိုပါပြီကိုယ်ွယ်တာဖျားမတူတာရင်ကျဲမှုဒလေးစရိုက်မတူတာဒီအကြောင်းတွေကိုပတ်သက်ပြီးတော့တိုင်းရင်းသားတို့မြို့ပေါ်မှာနေတဲ့လူတို့ဗမာတို့ရိုဟင်ဂျာတို့အဲ့ဒီလိုမျိုးသွေးကွဲအောင်လှုပ်ထားပြီးတော့အိမ်တဲမှာ ยาเรมาชื่อเนาะเช็ดติโลอัจฉินญ์ไต่ผู้ลุบไปท่าเราโหเราเนี่ยปิดูจี้ตะยะลงนี่เนี่ยดีท่องจอกแท้โหแทบไม่วินหมดอล่นอเยจี้บาเดเนาะเอ่อบะโบจ้องอ่างช่างบาเสร็จเปียวเลยส่วนอแทบบาตายเราตุ๊ดีเราตุ๊ดีตําหมดอ่ะซีกัญญาปุ่ญแห่ปะแห่ท้าบีผิดดี တော်တော်လေအချို့ချို့တော်တမရောသားများဒီလေကောင်းတမရောသားရောင်ဆောင်ကြသောအယက်သားများဒီလေကောင်းကျွန်တော်တို့ရည်ဝဲချက်ဝါဒစီမင်းနဲ့စံကျင်ပြုလုပ်ကြပုံများကိုကျွန်တော်တို့ရံဖန်ရာခါကြားသိရပေကြောင်းထို့ကဲ့သို့အမှုကိစ္စများကိုတွေ့ရသောပြည်သူအပေါင်းတို့သည်ကျွန်တော်တို့အားသိရသည်နှင့် တပြိုင်နက်လာရောက်အကြောင်းကြားတိုင်ကြားစေလိုကြောင်းဒါဘုကြောင့်ဆာတမရော်သားရောင်ဆောင်ပြီးလူကိုနှိပ်ဆက်တဲ့လူတွေတို့တမရော်သားဖြစ်တဲ့လူကိုနှိပ်ဆက်တယ်ပစ္စည်းခိုးတယ်နော်မတိန်မိန်ကလေးတွေကိုအနိုင်ကျင့်တယ်လူတွေကိုပွားရိုက်နားရိုက်လုပ်တယ်တနက်ပြပြီးတော့အနိုင်ကျင့်တယ်အဲ့ဒီလိုလုံးရှိတဲ့ရုံမှာကြမ်းတမ်းတဲ့တမရော်သားတွေကို နီးစပ်ရတိုက်ရင်တိုက်ရဒီမှာလာတိုင်ပါလို့ပြောတယ်အခုကခင်ဗျားတို့ဗမာပြည်မှာရဲကအချမ်းဖက်သမား9000ကျော်သူတို့အကာအကွယ်ပေးပြီးတော့ပြည်သူကိုကြတော့ကြီးလန့်စားစားထားတဲ့အဆင့်မှာပြည်သူကြီးကဘယ်သူ့ကိုသွားတိုက်ရမှာလဲတိုင်စရာတမရော်ကကိုယ်တိုင် ชี้มุပြီးတော့လူတွေကိုဒုက္ခရောက်နေအောင်ကြီးလန့်စာစာဖြစ်အောင်ကြောက်အောင်လုပ်နေတဲ့အခါမှာဒီတမရော်ဒီဘိုးကျော်အောင်ဆန်းတီထောင်ခဲ့တဲ့ဘိုးကျော်အောင်ဆန်း
နိုင်ငံရေးနဲ့စစ်ရေးနဲ့ပြည်သူဆက်ဆံရေးလမ်းစဉ်ချပေးနေတဲ့တမ်မတော်မဟုတ်ပါဘူး။ဒီတမ်မတော်သည်ဖက်ရှစ်ကင်ပေတိုင်လောက်ဒီရုပ်မှဆိုးရွားတဲ့မာဖီးယားသားသာလူသားသမားမတိန်ချင့်မတိန်ကောင်ဓမြသားသာလက်နက်ကင်အဖွဲ့သာဖြစ်ပါသည်။နိုင်ငံတော်ရဲ့ကျွန်တော်တို့ပြည်သူတွေအားကိုးရမယ်။ပြည်သူတွေရဲ့အသက်အိုးအိမ်ကိုအသက်ဆွန့်ပြီးကာကွယ်ပေးတဲ့တမတော်ကြီးမဟုတ်ဘူးဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်။နောက်အဲ့သူပြောတာတွေကိုဖောက်ဖျက်ခဲ့ရင်ဘုကြောင့်ဆန့်ဖျက်ဆက်ပြီးတော့ပြောပါလေနော်အကယ်၍ထိုကဲ့သို့သိမ်းယူနေသူများဒါပစ္စည်းပစ္စည်းအရသိမ်းတာအနိုင်ကျင့်တာပေါ်ပေါက်ခဲ့သောကျွန်ုပ်တို့တက်မတော်မှဟုတ်သည်မဟုတ်သည်ကိုစုံစမ်းရန်ကျွန်ုပ်တို့ထံလာရောက်တိုင်ကြားစေလိုကြောင်းကျွန်ုပ်တို့တက်မတော်သည်အာရမနှိပ်ဆက်ခြင်းသွေးဆုပ်ခြင်းအတွက်မည်သည့်အခါမျှရည်ဝဲခြင်းမရှိထိုကဲ့သို့ကျွန်ုပ်တို့ရည်ဝဲချက်နှင့်ဆန့်ကျင်သောမိသူကိုမဆိုကျွန်ုပ်တို့အားလာရောက်တိုင်ကြားကကျွန်ုပ်တို့အရေးယူနိုင်သူမှန်သမျှကိုအရေးယူမည်ဖြစ်ကြောင်းကျွန်ုပ်တို့တိုင်းပြည်လွတ်လပ်ရေးနှင့်ထိုတိုင်းပြည်လွတ်လပ်ရေးကိုခိုင်ခိုင်မာမာတင်းပြတီတက်အောင်တီတန့်စေအောင်ဆောင်ရွက်ရန်ဖြစ်သောမျိုးချစ်တက်မတော်ဖြစ်သည်ကျွန်တော်တို့သည်ကျွန်ုပ်တို့၏တိုင်းပြည်နှင့်လူမျိုးလွတ်လပ်ရေးကိုရွှေတင်းကအစရှိသောကိုယ်ရေးသက်သာမှုကလေးများအတွက်မည်သည့်အခါမဆိုမည်သည့်နည်းနှင့်မျှလဲယူမည်မဟုတ်ကြောင်းကျွန်ုပ်တို့သည်ဤနိုင်ငံဤလူမျိုးများ၏လုံးဝလွတ်လပ်ရေးအတွက်အဆုံးထိတိုက်ခိုက်သွားမည်ဖြစ်ကြောင်းတိုင်းသူပြည်သားများအားတည်တည်လင်းလင်းကြေညာလိုက်ပေကြောင်းအောင်ဆန်းစစ်ဝင်ကြီးနှင့်စစ်သေးနာပတိဗမာလက်နက်ကိုင်စစ်တပ်များဗမာနိုင်ငံတော်29ရက်ဒီဇင်ဘာလ1944ခုနှစ်ခုနေ့လေ3:30 3:00 ခွဲကတိုင်းပြည်ကိုကြေညာလိုက်တဲ့ဘလိုစစ်တပ်ကြီးဘလိုတပ်မတော်ကြီးနော်ဖြစ်တယ်ဒီတပ်မတော်ကြီးကတိုင်းပြည်မှာရှိတဲ့ပြည်သူပြည်သားတွေကိုဘလိုဆက်ဆံရမယ်လူမှုဆက်ဆံရေးစစ်တပ်နဲ့လူထုဘလိုဆက်ဆံရမယ်ဆိုတော့လမ်းစဉ်ကိုချလိုက်တာဖြစ်ပါတယ်အဲ့ဒါဒီနေ့နားထောင်နေတဲ့ညီကိုမောင်နှမတွေမမပြည်သူပြည်သားတွေ CDM အဖွဲ့သားတွေဖားခင်ကြီးဗိုလ်ချုပ်အောင်ဆန်းပြောတဲ့မွန်မြတ်တဲ့ပြည်သူကိုကာကွယ်မဲ့လွတ်လပ်ရေးကိုအရာတိုက်မဲ့တမတော်ကြီးသူမျောမှန်းခဲ့တာနဲ့လက်ရှိဖြစ်နေတဲ့ဖက်ဆစ်ကင်ပေတိုင်တွေရဲ့အလုပ်ကိုဒါလို့ဆိုရင်သဘောပေါက်ပါပါဒီတမတော်ကြီးကဖက်ဆစ်ကင်ပေတိုင်ဘဝကိုလွန်ခဲ့တဲ့1962မတ်လ2ရက်လောက်ကစပြီးတော့အရာသားအစိုးရပါလီမန်ရဲ့ထိန်းကွပ်မှုလုံးဝမရှိတော့ဘဲနဲ့ဂျပန်ပြည်တိုကျိုမြို့မှာကင်ပေတိုင်တင်တန်းနဲ့ဖက်ဆစ်ကင်ပေတိုင်လုပ်ငန်းကိုစနစ်တကျသင်ကြားပြီးတော့တမတော်ဝင်ကြီးတမတော်ကာကွယ်ရေးဦးစီးချုပ်လုပ်သွားတဲ့ဗိုလ်ချုပ်ကြီးနေဝင်းကဖန်တီးသွားတဲ့ဖက်ဆစ်ကင်ပေတိုင်ပဲတပ်ဖွဲ့ပဲဖြစ်ပါလေဒါကိုကျွန်တော်တို့သိရပါမယ်အဲ့တော့အများသိချင်တာကတော့ဘလောက်ပေါ့အာနာပီဆန်ရေးနော်တရားမျှတမှုမရှိလူတွေကိုနှိပ်စက်တဲ့စစ်အုပ်စုကိုဘလို့ဆက်ပြီးတော့တော်လှန်ရမယ် CDM ကိုဘလို့ဆက်သွားရမယ်
ဒီအကြောင်းကိုသိချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်သိတဲ့လောက်ကတော့တမတော်ဒီနိုင်ငံတော်အာဏာကိုသိမ်းဖို့ကြိုးစားတယ် CDM လောက်လိုက်တဲ့အခါကျတော့သူစစ်ကောင်းဆောင်နေအာဏာရက်ရှိတာဗမာပြည်မှာဒီအချိန်မှာဆိုလို့ရှိရင်ပြည်သူရဲတပ်ဖွဲ့နဲ့ကာကွယ်ရေးဝင်ကြီးဌာနကထိန်းထားတယ်နောက်တစ်ခါပြည်ထရေးဝင်ကြီးဌာနကထိန်းထားတယ်နော်လက်နက်ကင်တွေကလွဲလို့ရှိရင်တန်း50လောက်ပြည်သူကြီးကစစ်အာဏာရှင်တွေပြောသမျှကိုလုံးဝနားမထောင်ပါဘူးနားမထောင်လို့ပဲနှစ်ငါးလုံးအရေးတော်ပုံကြီးကမန္တလေးမှာညီငယ်လေးတွေကိုကားနဲ့တိုက်လက်ဖြောင်းတနက်နဲ့ပြစ်အဲ့ဒီလိုမျိုးလောက်တာတောင်မှတန်း50ရှိတဲ့ပြည်သူကရဲရဲဝံ့ဝံ့အသေးခံပြီးတော့လမ်းမော်ကိုတန်း20ကျော်တတိုင်းပြည်လုံးမှာထွက်လာတာဒီစစ်အာဏာရှင်တွေရဲ့အာဏာဆက်ဘလောက်ထိမပေါက်ဘူးပြည်သူကစစ်အာဏာရှင်ကိုဘလောက်ထိအာဏာဖီဆန်ရဲတဲ့တတ်တည်ရှိတယ်ဆိုတာကိုပြလိုက်တာဖြစ်ပါတယ်အဲ့တော့ဒီကျွန်တော်လေ့လာထားတဲ့အကျန်းဖက်သမားတွေကိုတိုက်တဲ့နေရာတွေမှာအရှိအလဲပိုင်းမှာလည်းရှိပါတယ်နော်ဥပမာဆိုရင်ကျွန်တော်တို့ဒီလက်ဘနွန်နိုင်ငံမှာရှိတယ်ဟစ်ဘိုလာလို့အဖွဲ့ရှိတယ်ဘာလို့လဲဟစ်ဘိုလာကသူတို့ကနဲ့သူတို့ကျောင်းကိုကိုယ်ကနဲ့ကိုယ်ထောင်တယ်ဆေးကန်းတွေကိုကိုယ်ကိုယ်ထောင်တယ်အုပ်ချုပ်ရေးအဖွဲ့ကိုကိုယ်ကနဲ့ကိုယ်ဖွဲ့စည်းတယ်အဲ့လိုဖွဲ့စည်းတဲ့အခါကျတော့နိုင်ငံတော်အာဏာနဲ့နိုင်ငံတော်အဆောက်အုံကြီးတွေကိုထိန်းချုပ်နိုင်တဲ့လေဘနွန်အစိုးရအနေနဲ့ဟစ်ဘိုလာနဲ့ပေါင်းပြီးတော့လုပ်တဲ့ပြည်သူတွေကိုဘလို့မှကင်လို့မရပါဘူးနော်အဲ့တော့အခုကျွန်တော်သိသလောက်ကပြည်သူအုပ်ချုပ်ရေးပေါ့နော် General Administrative Department ပေါ့ကျွန်တော်တို့ဒီကျေးရွာတွေရပ်ကွက်တွေအထိပေါ့နော်မြို့တွေတိုင်းတွေမှာရှိတဲ့အုတ်ချုပ်ရေးအဆင့်ဆင့်ကိုဒီပြီးခဲ့တဲ့9နှစ် NLD အစိုးရကာလမှာ NLD ပြည်သူတင်မြှောက်ခံရတဲ့အစိုးရကသာဒီအုတ်ချုပ်ရေးစီမံဘုတ်တနိုင်ငံလုံးအတွက်သူ့မှာပဲတာဝန်ရှိတယ်သူ့မှာပဲအာဏာရှိရမယ်ဆိုပြန်ကင်လိုက်ပါလေအဲ့လိုမျိုးကင်လိုက်တာကိုအခုတမရောအာနာရှင်အဖွဲ့ကဖျက်သိမ်းပြီးတော့သူတို့ခိုင်းသမျှပုတ်တင်ညိုလိုခေါင်းတငိမ့်ငိမ့်နဲ့လိုက်လုတ်ပေးမဲ့အရက်သားတွေကိုထဲ့ပါတယ်အဲ့တော့အဲ့ဒီအရက်သားတွေကိုတမရောရဲ့လက်ကင်ဒုတ်အုတ်ချုပ်ရေးအဖွဲ့ကိုလုံးဝလက်မခံဘူးအဲ့ဒီလူတွေကိုမိသားစုနဲ့အလိုက်လုံးဝအဆက်အဆံမလုပ်ဖို့အယောင်းဝယ်မလုပ်ဖို့နောက်ဆုံးမင်္ဂလာပါဆိုတာတောင်မပြောဖို့ယဉ်ကျေးမှုကိုတုံးပြီးတော့တော်လန်လို့ရပါတယ်နော်ရက်ကွက်ကျေးရွာမြို့နယ်တိုင်းပြည်နယ်တွေမှာရှိတဲ့စစ်အစိုးရရဲ့လက်ကင်ဒုတ်တွေအုပ်ချုပ်ရေးမှာဝင်လုပ်တဲ့လက်ပါစေတွေကိုလုံးဝဥပက္ခပြုထားလိုက်ပါဒါပထမဦးဆုံး CDM လုပ်တဲ့အလုပ်ပါ CDM ဆိုတာတမဒီအစိုးရဝန်ထမ်းနေကြီးပဲလုပ်လို့ရတဲ့အလုပ်မဟုတ်ပါဘူးအစိုးရဝန်ထမ်းမဟုတ်ဖဲနဲ့ခေါင်းရွက်ပြတ်ထိုးတမန်အကြောင်းဝယ်လှုပ်ရှားတဲ့ကုံတယ်ပဲဖြစ်ဖြစ်တာမန်ကိုယ်ဟာနဲ့ကိုပုတ်ကလိကလှုပ်တဲ့ပညာရှင်တွေပဲဖြစ်ဖြစ်တမတော်ကစစ်အစိုးရကစစ်အာဏာရှင်အသိအစိုးရက
Hantare let base ocho ye pue you. No ne do lagong. Mwe chen ne do lagong. Yin chen mu ya do lagong. Bada ye ya do lagong. Nasong tangaro re kore nga. Di ocho ye let base let kain do de go. Longwa masasa muso ye. Se ana shen apwe di. Ocho ye yandiyagu le papo ana mshibabu. Da prathama zoma. Dutiya di che karo. Naset chao yene manepya ma bo no. Dutiya di che. Nwe u. Tola ye. Twere the beji. Set lo me lo. Chana ro ja ba de. Aro. Tanai nga longwa. Tainu bidare. Ning along alo, than a chibido twala yen. Maron zari be pipit. Lemma yur. Chamian daddy be pipit. Dine the sang adan longa lamo twala yen. Ilude than a chibido tapo need ham shibabu. Edilum your dolai lushi yen. The Kabalawa satellite net time biro chini rapche pare. No? American Pentagon sitaka. The Kabalawa Benyama webhibi na sel lena yi. Jodua ne biro. Tapong video jaitari shi pare. Na sel lena yi che pare. Chaitani yama tro jailu ya pare. Chano aku ne raya pyomesuri. Pamapi ne pate biro. Jodu re ya. Diga tabido video re jaini bilo chono jongji bare. No? Aro, daga. Twala wo chono taitona mhobabu. Ko tise ne ko. Jeye to ana pisa me subiro. Tane chi biro twala jalo shi ye. No? The yebo chong. Lene ako biro. Se ana yu yu biro. Pidure o tane chi biro. Di traisane. Ta yere tati mshibabu. Aku pitoare. Di deba. Pige epa ma chila yin. Lu in a nere neare ma ve. Win biro lo yera pipare. Manale ma lu. Hala. CDM now, no, just going say now, ma, you guys are not good at it, ma. The Myanmar side is not good at it. Buraiše ma, la, when the session lane, lane down ma, side is not good at it, ma. No, zero way ma, good at it. Jango ma lai dilo ba ma. Side is not good at it, ma. Pidure wo. Malau jeset se anashinga be pipi. Malau jebahu. Dike anashira, dike inashira, tana mahobahu. Tane chire pidu be pipane. Tao tibo lobane. Dudia de shakaro. Nao sombo no. Kunachino bodo alube. Se anashin, osu dezuye. Ocho ye pwe. Let base de ne, let kind dote ne, poet hale, ocho ye poet wo. Let ma kayo, makau. Go go rayaba. Go mu, go joa, go jacque ma. Ocho ye poet. Can sound out him a hot open it. Ocho ye poet, poevo lo babi. Any ocho ye poet male. Dionne, sawone ye, same a pire lu, CDM lo lo, laga mwin lo. Midazu, chuebo, a cat cashi de ludego. Tolan ye, mio, tolan ye, you are. Tolan ye, jacquello, tamapiro, co jacquet, co quack lady in it. Dilo mio po. Thin old lady, town biro. Dionne. No? San we pira, si we pira, sabo we pira, semiara. Hala. Go, clay she and clay you, a chinian satin beta. No, see how when they are a chinian seku beta.
NLD ne CRPH for Committee Representing People's Parliament. ဖွဲ့ရဲဆိုတာဒါကနိုင်ငံရေးသမားတွေလုပ်တဲ့အလုပ်ပါပြည်သူတွေမျိုးမီမျိုးပါတွေလုပ်ရမယ်အချက်ကNLD လောက်တာကိုထောက်ခံရုံနဲ့မကပဲနဲ့ကိုယ့်အချင်းချင်းကိုယ့်ရဲ့ရက်ွက်နယ်မြေမျိုးနယ်တိုင်းပြည်နယ်တွေမှာကိုဟာနဲ့ကိုထူကိုထအုပ်ချုပ်ရေးကိုထူကိုထအုပ်ချုပ်ရေးကိုထူကိုထ လူမှုဖူလုံရေးကိုထူကိုထဆေကံကိုထူကိုထကျောင်းများကိုထူကိုထပရိုက်တာလုပ်ငန်းများဒါကိုထောင်ဖို့လိုပါပြီဟဟလာကျွန်တော်မေးတယ်ဒီနောက် generation Z ကပေါ့ဒီငယ်လေးတွေတူရွယ်လေးတွေတူမရွယ်လေးတွေအကိုခေါ်တဲ့လူကလည်းခေါ်တယ်ဦးခေါ်တဲ့လူကလည်းခေါ်တယ်ကျွန်တော်တို့နိုင်ပါလား ပဲတော့နိုင်မလဲအမေရိကန်နိုင်ငံကလာတိုက်ဖို့အခြေအနေရှိသလားကုလသမဂ္ဂကဝင်ဖို့အခြေအနေရှိသလားအဲ့တော့ကိုလွတ်လပ်ရေးကိုတိုင်းပြည်စစ်ကြွန်တဲ့ဘောက်အောက်ကလွတ်အောင်လုပ်တဲ့နေရာမှာကျွန်တော်တို့သူများကကူတာကိုလိုလားပေမဲ့သူများနှာခေါင်းနဲ့အသက်ရှူပြီးတော့ကျွန်တော်တို့ လွတ်လပ်တဲ့တိုင်းပြည်ဖြစ်ဖို့မျှော်လင့်လို့မရပါဘူးအဲ့တော့ကိုထူကိုထတော်လန်ရေးကိုထူကိုထလူမှုဖူလုံရေးကိုထူကိုထအုပ်ချုပ်ရေးဒါကိုပဲလုပ်ရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တီးတယ်လဲကျွန်တော်ပို့ပြီးတော့ရေးလေးရှင်းမနေချင်ပါဘူးကျွန်တော်ဒီဗမာပြည်စစ်ကြုံဘဝရောက်က ကရောက်အောင်ကျွန်တော်နီးမျိုးစုံနဲ့ကျွန်တော်စ조사ဘူးပါတယ်88ထမအူးဆုံးဂျပန်နိုင်ငံမှာဗမာအသင်းဖွဲ့ပြီးတော့ဆန္ဒပြဖို့လုပ်တဲ့အထဲမှာကျွန်တော်ပါပါတယ်เนาะညအိုကျွန်တော်အခန်းပေါ်ကဒီအခုတိုင်းပြည်မှာချင်ဘက်ဖြစ်နေတဲ့ ဘိုးကျောင်းဆိုင်ရဲ့တာအကြီးဦးအောင်ဆန်းဦးရဲ့ရောက်ဖပါသူ့နာမည်ကကိုလာကျော်မော်လမြိုင်ကမော်လမြိုင်သားကျွန်တော်တို့အခန်းမှာအတူတူနေတယ်10ရောက်လောက်တိုကျိုမှာနေဆိုင်ညဆိုင်နဲ့အလုပ်လုပ်ကြတဲ့ခါကျတော့အခန်း3ခန်းရှိတဲ့နေရာမှာကျွန်တော်တို့10ရောက်လောက်အတူတူနေလို့ရပါတယ်မနေ့အစောကြီးအလုပ်သွားတဲ့လူအဲ့ဒီချိန်မှာအလုပ်ကပြန်လာအိတ်တဲ့လူဆိုတော့3ခန်းလောက်မှာကျွန်တော်တို့လူ10ရောက်လောက်အ
ားចောင်းသားကြီးတွေနဲ့ပေါင်းပြီးတော့ကျွန်တော်တို့ကရှစ်လေးလုံးမှာဗမာပြည်မှာဆန္ဒပြတာတွေကိုကျွန်တော်တို့နိုင်ငံခြားရောက်နေတဲ့ကျောင်းသားတွေအလို့သမားတွေကနော်ဆန္ဒပြကူပေးခြင်းနဲ့ဆန္ဒနဲ့ကျွန်တော်တို့ဗမာအသင်းဖွဲ့ဖို့ထောက်ပါတယ်1988 August နဲ့ September လာဖြစ်ပါတယ်နော်အဲ့ဒီမှာကိုလာကျော်နဲ့ကျွန်တော်ဟိုဟလာကျွန်တော်တို့အဖွဲ့ကတာဝန်ပေးလို့ဆန္ဒပြဖို့ဝလုံးရှိတွေကျွန်တော်တို့လိုက်ရှာပါတယ်လိုက်ရှာတော့ကိုလာကျော်နဲ့ကျွန်တော်နဲ့မနေ့2နာရီ3နာရီလောက်မှာတိုကျိုမြို့တို့လမ်းအဲ့ကျွန်တော်တို့ရက်ကွက်လေးမှာလိုက်ရှာပြီးတော့အဲ့ဒီအချိန်ကဆိုင်ရလဲအကုန်ပိတ်နေပြီမနေ့10နာရီကျတော့တန်ယုံရှိမှာသွားပြီးဆန္ဒပြရမယ်ဆိုတော့ကျွန်တော်တို့ကညကလေးကတခါတည်းလိုတဲ့ပစ္စည်းဟာတအဒီဒီအလံဗမာဒီကျေငါးပွင့်အလံကိုပြန်ထောင်ဖို့ပေါ့နော်အဲပြန်ကြိုးစားတဲ့အခါမှာကိုလာကျော်ကအရက်ထဲမှာခွေးတွေရှိလို့ရှင်ဟာခွေးရှိတဲ့အိမ်ကိုစောင့်ကြည့်ပေးကျွန်တော်ကအဲ့မှာသူများအရက်ထဲသူများအိမ်ကအလံထောင်တဲ့ဝလုံးလိုဟာမျိုးကျွန်တော်ကချံကိုကြော်ပြီးတော့ဝင်ပြီးတော့ဗမာစကားဟိုပွင့်ပွင့်လင်းလင်းပြောရရင်တော့သူများရှိက
Yami, Yerobo, Aung Yami.